တခါတော့ငါမြန်မာပြည်မှာစာတက်မြောက်ရေးလှုပ်ရှားမှုကြီးဖြစ်တဲ့အာသုံးလုံးစီမံကိန်းဆိုတာရှိခဲ့ပါတယ်ဒီအာသုံးလုံးစီမံကိန်းကြီးကြောင့်ကိုပြောချင်တယ်ဗျအာသုံးလုံးဆိုတာဟာအရေးဖက်အတွက်ဆိုတဲ့မြန်မာစကားလုံးတွေရဲ့အဆန်းစကားလုံးမှာအာသုံးလုံးလို့ယူပြီးအမည်ပေးထားတဲ့မြန်မာနိုင်ငံတော်မှာရှိတဲ့တက်ကြီးရွယ်ကိုစမတက်သူပပျောက်ရေးပညာရေးစီမံကိန်းကြီးကိုခေါ်ပါတယ်ဒီစီမံကိန်း
ပြည်သူတွေကိုအားပေးတဲ့ပညာရေးလှုပ်ရှားမှုကြီးရဲ့တမန်ကြောင်းကိုဆရာရင်တော်ဆရာကြီးဦးတန်းပြင်ကဆရာဆီယာမှာចောင်းသားចောင်းသူလှုပ်အားပေးငါးသိန်းကျော်နဲ့မြန်မာနိုင်ငံနဲ့သင်ကြားပေးခဲ့တာဖြစ်ပါတယ်ဒီစီမံကိန်းကြီးကာလအတွင်းမှာလည်းစီမံကိန်းကိုထောက်ခံအားပေးတဲ့ရုပ်ရှင်တွေဗီဒီယိုကားတွေဟာပေါ်ထွက်ခဲ့ပါတယ်ဝါထကာလတာဆိုတဲ့ အန်ဂျိုဂျီမြေကြီးကြားတဲ့ကောင်ကိုခုထရီမှတ်မိကြအောင်မှာထင်ပါတယ်ဗျာဒီပညာရေးလှုပ်ရှားမှုကြီးရဲ့တမန်ကြောင်ကိုဆက်ရရင်တော့ဆရာကြီးဦးတန်းပြင်ကစတဲ့ပြောရပါမယ်ဆရာကြီးဦးတန်းပြင်ဟာပညာရေးဝန်ကြီးဌာနအထူးအရာရှိကြီးတူပါ1964လေးနွေရာသီမှာမေဒီလာမြို့နယ်အရှေ့ဆန်ပြားကြီးရွာမှာစာမတက်သူပပျော်ရေးစံသက်လောက်အပ်ပေးလုပ်ငန်းကိုတင်လန်းသားလေးဦးနဲ့စတင်ခဲ့ပါတယ်အဲ့ဒ
ဟာဆရာကြီးဦးတန်ဖြင့်အခြေခံခဲ့တဲ့လုပ်ငန်းကြီးဖြစ်ပါတယ်။ဝါထကလာတာဆိုဒီမှာအတုံးလို့လှောင်မှုအထိမ်အတွက်1950တထုပ်ပဲတင်တဲ့မဂဇင်းမှာဖော်ပြထားတဲ့စာသင်ချိန်ကြံမှာစာသားပါ။တကြီးရွယ်ဦးတွေကိုစာသင်ကြားအောင်မှာလွယ်တကူမှတ်သားနိုင်စေဖို့အတွက်ရေးသားဆက်ဆိုထားခြင်းဖြစ်ပါတယ်။ဒီကဗျာကိုရေးသားသူမှာမြစ်ချနာကောလိပ်ကဆရာဦးသိန်းထွန်းမှာဒီဆရာဟာ ယူပါမီတာပထမနဲ့ចောင်းသားအဖြစ်1958ခုနှစ်ပြည့်နှစ်မြစ်ချနာကောလိပ်မှာပညာသင်ကြားနေတော့နွေရာသီចောင်းပည့်ရဲ့အာတုံးလုံးလှုပ်အားပေးတာဝန်ထမ်းဆောင်ရင်1958ပြည့်တင်တဲ့မဂဇင်းစာမှုဖိတ်ခေါ်ချိန်မှာစာသင်ချိန်မြရှိကဗျာကိုရေးသားပေးဖို့ခဲ့ပါတယ်။ဒီကဗျာဟာစာတမျှဝေလှုပ်အားပေးចောင်းသားတွေရဲ့ရင်တွင်းပြည့်တင်တဲ့နေ့ဖြစ်မှတ်တမ်းပြုထားတဲ့ကဗျာပါ။ဂီတလူလင်မောင်ကိုကိုနောက်
ဆိုင်စီအကြီးဒရိုက်တာဦးသူခရဲ့ပသူပြိုင်လှလှပါတော့နိုင်ဆိုတဲ့ရုပ်ရှင်စကားမှာလဲစုံတေဖြစ်သုံးခဲ့ပါတယ်ခပြားကတော့အခုလိုဖြစ်ပါတယ်စာတင်ကျင်းစုတဲ့ခပြားလေးမှာညမှာထိန်လင်းလပြေဝန်းလို့ရေးမယ်ဆိုကဝခေါ်တဲ့ဦးကြီးရဲ့ဝကိုနှလုံးပူးလျက်သုံးကထဆင်သူခေါ်တဲ့ပြအတော်ရ ထဆင်သူကိုအောက်ဖြတ်အတန်ထွက်ကိုကာကြီးဆိုတဲ့ဦးကြီးရဲ့ထဆင်သူစလုံးကိုဗမာအောက်ဖြတ်ညာထက်ဖြတ်ကာကြီးလောက်ခေါ်တဲ့ပြအတော်ရထဆင်သူစလုံးကြီးဗမာဘေးဖွင့်ညာထက်ဖွင့်ကိုတောက်ခေါ်တဲ့ဦးကြီးရဲ့ဦးတော်အခေါ်ဝမလွဲချော့အောင်အဟိတ်ခါခါဆိုကြပါဗျဝါထကလာတာဆိုပြီးဖြစ်ပါတယ်ရည်ရွယ်ချက်နဲ့အောင်မြင်မှုတွေကတော့ဒီဖွဲ့ကြီးရဲ့ရည်ရွယ်ချက်တွေက အဲ့ဒီတော့ကအရေးအဖက်အတွက်ဆိုတဲ့ပညာရေးတောင်းလိုက်ပြီးသူစည်ရသားအများစုကိုစာတင်ခြင်းစာမတက်သူဘဝအလင်းမခန့်စားရရှာသူတွေကိုတက္ကသိုလ်လူငယ်ကျောင်းသားတွေကစေတနာနဲ့ကျေးဇူးဆက်ခြင်းဖြစ်ပါတယ်ဒီအာတုံးလုံးစီမံကိန်းကြောင့်မြန်မာနိုင်ငံတဝန်းတက်ကြီးရွယ်ဦးပြည်သူတွေစာတက်မြောက်လာခဲ့ပါတယ်အာတုံးလုံးလူလူလှူရှာမှုကြီးရဲ့အောင်မြင်မှုကိုကဘာကတော့သိမှတ်ပြုခဲ့ရပါတယ်ကဘာကူရတမကယ
ဆိုင်ထူနိုင်ခဲ့ပါတယ်။ဒါပြင်ယနေ့ခေတ်20ရာစုတန်အောင်ဒီအာသုံးလုံးလူလူလှုပ်ရှားမှုကိုဆက်လက်လုပ်ကိုင်ဆောင်ရွက်လျက်ရှိခဲ့ပါတယ်။ဘိုးကျော်ကြီးနေဝင်ရဲ့ဆိုရှယ်လက်လက်ထက်မှာအောင်မြင်ခဲ့တဲ့စီမံကိန်းကြီးကိုပြပါဆိုရင်တော့ဒီအာသုံးလုံးစီမံကိန်းကဒါညွှန်ဆိုရမှာပဲဖြစ်ပါတယ်။